တတိရောက်တဲ့ခေါ်လာတဲ့စာရွက်ပေါ်ကစာသားတခုမင်းချိန်ချိန်ခါခါမားခဲ့ဘူးလို့မျိုးတော့မမမဘာများခုလို့မျောလင်းချက်တွေပြပြထားခဲ့တာနဲ့များနဲ့ကွာနဲ့ပတ်စံကြောင့်ကိုနားလဲပါရဲ့နားငယ်လာတဲ့အခါတိုင်းလွမ်းချင်းနဲ့စိုးအောင်မနားမလဲတာမင်းရဲ့စိတ်ကမလို့တော့မှလို့သုံးကွာငါကမင်းဖဲနဲ့အစဉ်ပြေချိန်မှာပုံဆက်ဖို့ငါလိုချင်ဆုံးကလမ်းမတူရိုက်ပြုံးတဲ့ချက်ကိုမုံရဖို့ရတွင်းမိရတော့အချိုးနေနေငါကမျောနေရမှာတကယ်တမ်းတော့မိုးနဲ့မြေကြီးမင်းမဲ့ပတ်စံမှုနဲ့ငါလုံးသားကိုချိုးဖဲနေပြီမင်းမလို့ပဲခံယူပါသေးချစ်စစ်မပါရင်ချိုးဖဲသေးကြည့်ဆောင်ကြည့်ချင်အောင်မယ်ပြောင်းတော့မင်းနဲ့ဒီဘဝမှာကြည့်ဆောင်မလို့ဟာယူတယ်ကဲလို့မင်းနဲ့ဆုံရဲ့ရင်ကဲလို့မင်းနဲ့ပြန်မတွေ့နဲ့ဒါရင်ပင်လာလာကြည့်နဲ့ဒီရင်ဝိသက်သာရှိမယ်လာကြည့်နဲ့ကျော်တပ်ပြီးချော်တယ်ပြီးရင်ပါလိုက်ခင်ရတယ်ဒါနဲ့ငါကမင်းရဲ့လုံးမသုံးနဲ့သွားလိုက်တယ်လားထားလိုက်ပြန်ရှားတယ်ရတယ်ငါပုံမင်းရဲ့ဘလက်လစ်ချင်ဒါပေမဲ့လည်းငါကနာချီလို့ပြမင်းကိုဆက်ချစ်စေတက်တယ်လဲကွာရတယ်ငါကမိတာရှောက်ခဲ့တမ်းမှာကျောင်းမှာပေါင်းပါထုတ်ဖို့ပေါင်းခဲ့ဘူးတဲ့60တလမ်းမှာကျောက်တဲ့ချိန်တိုင်းကိုတတိရတာပါဘာလဲငါကမင်းပဲတော့ကိုဝေးမသုံးနိုင်တယ်လို့ချိမရတာလားဒီကာယာကဘာလဲဆိုတာတနေ့ကျရင်တီးရမှာပါထားလိုက်တော့ငါလည်းချိန်ရင်ကိုပြီးပြီကြောက်တဲ့ထိုင်ရင်တဲကွက်ချင်းနဲ့စုံကြီးပြီးဒီရတိုင်းကဝင်ချင်းမိတဲ့ Facebook baby ကိုရှာလို့ပါတော့ခါကားကိုမတင်စားနဲ့ဒီမှမြစ်တာမရှိရင်လည်းဝေဆုံးဖို့ဒီခမသွားနဲ့ငါကိုတနာပါ哦တစ်ချက်လောင်းငယ်ညာပါရှင်ဝင်လာလို့ပါတော့ခါကားကိုမတင်စားနဲ့ဒီမှချစ်သူရှိရင်လည်းနေရန်ငါလေးချစ်သွားမယ်I put an hour on The channel on the yama The channel on the yama ချစ်ရဲ့ဘဲမဟုတ်ဘူးသူကဘဲချစ်တဲ့ဆိုရင်းနေခွဲပြီးအဲ့တော့အသေးစိနဲ့ချော်ပြီးတော့မှဈေးနဲ့ထိုင်စားငါနောက်ရှိရင်မင်းနဲ့အိမ်နဲ့ခွိုင်မလားလေတွေးတဲ့ကောင်ကိုနှိမ်ခဲ့နိုင်လားဒီတချီနားထောင်နေရင်မှအခုလွမ်းလဲမင်းမိပြေးပါကွာအောင်မြင်ထိုးဆိုတာကိုကြားလိုက်ုံနဲ့ရင်းနှီးနေပါပါနောက်ကားကတော့မနေစားနဲ့မင်းမှမြေတမရှိရင်လဲဝေဆုံးကိုလေးထွက်မသွားနဲ့ငါကိုတနာပါ哦အချက်လောင်းငယ်ညာပါရှင်ဝင်နာလို့ပါရှင်တဲရီဘွဲမလဲမာတီရဲ့ချူပူရဲ့ခွာကြီးဆောင်ကြည့်ချင်အောင်မယ်ပြောင်းတော့မင်းနဲ့ဒီဘွားမှာချစ်ဆောင်မလို့ဟာယူတယ်ကဲလို့မင်းနဲ့မဆုံရဲ့